ကျောင်းတန်းဒေသရွှေရောက်ဖွဲ့ကဖော်ဆောင်သွားမယ်ကျောင်းကားစီမံကိန်းလုံဆောင်ချက်တွေပေါ်ကျောင်းသားမိဘတွေကကန့်ကွက်တာတွေရှိနေပါတယ်ဒီသတင်းကိုတော့စုစုတွေကပြုပို့ထားပါရဲ့ရှင် အခုနှစ်ကျောင်းဖွင့်ရာဒီမှာရန်ကုန်တိုင်းဒေသကြီးအစိုးရဖွဲ့ကနေအခြေခံပညာစာသင်ကျောင်းတွေမှာကျောင်းကားတွေနဲ့ကျောင်းကျိုပိုလုံဆောင်ဖို့စီမံကိန်းတစ်ခုကိုအကောင့်အထည်ပေါ်လုံဆောင်နေပါတယ်။ကျောင်းသားမိဘတွေနဲ့တွေ့ဆုံဆွေးနွေးမှုတွေမရှိဘဲတိုင်းအစိုးရအနေနဲ့စီမံကိန်းကိုအချိန်တိုအတွင်းမှာအကောင့်အထည်ပေါ်လုံဆောင်တဲ့အတွက် အဲ့ဒီလိုလုံဆောင်ချက်ပေါ့ကျောင်းသားမိဖတချို့ကကန့်ကွက်တာတွေရှိနေပါတယ်။ကျမတို့ကိုပိုင်ကားတွေဆိုတာကတော့အိမ်မှာပဲဟိုကလေးတွေအကြောင်းပို့လို့ရှိရင်ကျောင်းကားနဲ့ကျောင်းပို့လိုက်လို့ရှိရင်ကိုပိုင်ကားတွေဆိုတာအိမ်မှာပဲရက်ပြီးတော့တင်းသားမှာမဟုတ်ပါဘူး။เนาะအမြဲဟိုကားဆိုတာစီးဖို့ဝယ်ရတာပါလမ်းပေါ်မှာတော့ထွက်ကြမှာပါ။เนาะအခုရန်ကုန်တိုင်းမှာပေါ့เนาะဒီ license နေကား license နေပိတ်ထားပေးမယ်လေပဲနေ license နေအများကြီးမောင်းနေတာရှိနေပါတယ်။တချင်းတော့လုံလို့တော့မလွယ်ဦးတယ်နဲ့ဟိုလူကြီးနဲ့မတူဘူးလေကလေးဆိုတာကလေးတွေကတော့စမ်းသက်လို့တော့မကောင်းဘူးပေါ့စမ်းသက်မယ်ဆိုလို့ရှိရင်လည်းဟိုအခုမဲဆန္ဒကိုအရင်ယူပေါ့ကလေးအမေတွေဒီကြောင်မှဆိုလို့ရှိရင်ဗနေရကလက်ခံလဲလက်မခံဘူးလဲလက်ခံတယ်ဆိုလို့ရှိရင်လက်ခံတဲ့လူတွေအရင်စားလုပ်ကြည့်ကြ တိုင်းဆိုရအနေနဲ့ကျောင်းကားစီမံကိန်းကိုအကောင့်အထည်ပေါ်လုံဆောင်တာဟာကျောင်းသားတွေအနေနဲ့မိမိကိုယ်ကိုယ်ရက်တင်နိုင်ဖို့နဲ့ရန်ကုန်မြို့ထဲမှာရင်ကျော်ပိတ်ဆို့မှုတွေကိုချော့ချနိုင်ဖို့အတွက် ကြောင်ကားတွေကိုစီစဉ်အားဖြစ်တယ်လို့ဆိုပါတယ်အခုလိုစီမံချက်လုံဆောင်နေရတဲ့ပတ်သက်ပြီးရန်ကုန်မြို့မှာရှိတဲ့အခြေခံပညာထက်တန်းကျောင်း20ကျော်မှတောင်းဝန်ရှိသူတွေကိုအေပရီလအတွင်းကတိုင်းဒေသကြီးအစိုးရဖွဲ့ရုံမှာဝန်ကြီးချုပ်ကတွေ့ဆုံပြီးစီမံကိန်းနဲ့ပတ်သက်တဲ့ဆွေးနွေးမှုတွေကိုလုပ်ဆောင်ခဲ့ပါတယ်ကျောင်းကားတွေကိုပြောင်းလဲရမှာအဆက်30နဲ့ပြောင်းလဲတော်မယ်လို့လေးသိရပါ
ဒါရီအတွင်းမှာနစ်စိန်မှုခင်းဖြစ်ပေါ်မှုတွေရှိနေတဲ့အတွက်ចောင်းသားမိဖတွေအနေနဲ့ចောင်းကားတွေနဲ့ចောင်းကျို့ပို့လှုပ်ဆောင်ရမှာတွေကိုစိတ်မချတာတွေရှိနေကြပါတယ်။မေလ7ရက်နေ့ကရန်ကုန်မြို့ကမာရွတ်မြို့နယ်မှာရှိတဲ့ပညာရေးတက္ကသိုလ်လေးကျင်းចောင်းမှာចောင်းကားစီမံချက်ဖော်ဆောင်မှာနဲ့ပတ်သက်ပြီးကိုပိုင်ကားတွေနဲ့ចောင်းပို့တွေចောင်းသားမိဖတွေနဲ့တွဲဆုံဆွေးနွေးပွဲတစ်ခုကိုပြုလုပ်ခဲ့ပါတယ်။ကျွန်မကစုစုသွေးပါ။